အခုကတော့တရက်ကိုသေးကြတယ်အနည်းဆုံးနှစ်ခါတော့ထည့်ရမယ်။အဲဒီကနှစ်ခါတော့ထည့်ရမယ်။နောက်ပြီးတော့ထည့်လိုက်တဲ့ကက်ကလည်းအမောင်းမခံတာဆိုးတာပေါ့နော်။အော်ဒါရှိရနေကက်မရှိတော့လို့လိုက်လို့မရတော့ဘူးပေါ့နော်။ဒါပြီးတန်းစီနေတာအဲ့ဒါလွတ်သွားတာပေါ့အဲ့ဒါမျိုး။အချိန်လေးပိုပြူးစားဖြစ်လာရင်ပူကောင်းတော့ပေါ့။လက်ရှာကောင်းပေးနိုင်ရောကာသမိုက်တွေအကုန်ဆင်ပြေတာပေါ့။ရန်ကုန်မြို့အတွင်းမှာရှိတဲ့ CNG ကတ်ဆိုင်တွေမှာကတ်ဖြည့်ဖို့အတွက်အချိန်ကြာမြင့်စွာစောက်ဆိုင်နေကြရတဲ့ကားတွေကိုယခုရက်ပိုင်းမှာပို့ပြီးတော့အတွက်လာနေရပါတယ်။ဒါကကတ်လုံလုံလောက်မရရှိတာအချိန်ပြည့်မရတာနဲ့ရရှိတဲ့ကတ်တွေဟာအမောင်းမခံတာတွေကြောင့် CNG ကားတွေကတစ်နေ့ကိုတစ်ကြိမ်ဖြည့်တင်ရကနေအခုဆိုတစ်နေ့ကိုနှစ်ကြိမ်ဖြည့်လာရတာကြောင့်ကားတွေစုပြုံလာတယ်လို့ကတ်ကားမောင်းတဲ့သူတွေကပြောပါတယ်။ဒါကြောင့်ကတ်ဖြည့်တင်ရမှာလက်တလုံးကြုံတွေ့နေရတဲ့ခြေနေတွေနဲ့ပတ်သက်ပြီးကတ်ဖြည့်တင်နေတဲ့ကားသမားတွေကို CNI ရဲ့ပြုံမယ်စီစဉ်ကနေတွားရောက်မေးမြန်းထားပါတယ်။အဲကတ်တန်းစီရတာအရင်ပေါ့နော်ဟိုခုနောက်ပိုင်းနိုင်လေးချီလာတယ်ပေါ့နော်ဥပမာဆိုအနည်းဆုံးမစီရဘူးခေဆိုတဆိုင်ုံနှစ်နိုင်လောက်စီရတယ်အဲအဲ့နှစ်နိုင်လောက်စီထားတဲ့ကတ်တစ်ခုကအကိုတို့အလွန်မောင်းရတယ်၃နိုင်၄နိုင်လောက်ပဲမောင်းရင်အဲကုန်းဖွင့်တယ်ဟေးဆိုရင်၃နိုင်၄နိုင်လောက်မောင်းလိုက်ဟေးဆိုကတ်ကကုံအောင်ကုံသွားရင်နောက်တဲ့နှစ်နိုင်ပြန်တန်းစီပေါ့နော်အဲ့မှာတည်းကျွန်တော်ကတ်တဲ့တန်းစီတာတဲ့အချိန်ကုံသွားတာပေါ့အဲညာပိုင်းကျတော့ဆိုလဲအဲဟိုအရင်တုန်းကဆို၂၄နိုင်ပေးတယ်လေအခုကျတော့အဲအကိုတို့ကဟိုဒါဒီအချိန်ပိုင်းပေးတာဆိုတော့ညာ၈နိုင်၉နိုင်ဆိုဆိုင်ထဲပြီးသွားပြီအဲ့ဒါကြောင့်မို့ဟိုခက်ခဲတယ်ဗောနော်အခုရပိုင်းမှာတော့အခုလိုနေဘူးကျဲတဲ့ကြီးမှာတန်းစီရတာအာဒီကအဆဗောနော်မချောက်လန်းထားသလိုပဲတဲ့မှာပူပူရောင်ကြီးတန်းစီရတာအဆင်မပြေဘူးဗောနော်အခုဖြစ်သွားရဲဆိုတာလည်းတော်တော်ကြာပြီခါလိုက်ဆိုရင်အခုဟိုဥစားကက်တန်းစီရတယ်ဟိုဥစားအဲ့လိုဂက်ဆိုင်တွေဖောက်တယ်ဟေးဆိုရင်ကားတွေရန်တန်းတယ်ဟေးဆိုရင်အလွန်ဆုံး၄-၅ရက်တပတ်ဗောအခုဆိုတော်တော်ကြာသွားပြီဗောနော်အခုနေထားတော့ခုကကားသမိုက်တော့ခက်ခဲဖြစ်ပါတယ်အခုကတော့တရက်ကိုသေးကြတယ်အနည်းဆုံးနှစ်ခါတော့ထည့်ရမယ်အဲ့ဒီနှစ်ခါတော့ထည့်ရမယ်။နောက်ပြီးတော့ထည့်လိုက်တဲ့ကက်ကလည်းအမောင်းမခံတာဆိုးတာပေါ့နော်။အဲပရက်ရှာမပြည့်တာရယ်အမောင်းမခံတာရယ်။အာအဲ့ဒါကြီးကြောင့်မို့ပြန်ပြန်ပြီးတန်းစီတာ။နောက်ပြီးတော့လည်းဘယ်လိုဖြစ်သွားလဲဆိုတော့အရင်တော့နေသမားညသမားရရှိတယ်။နေကားသမားညကားသမားရှိတယ်။အရင်က24 hour ဖွင့်တာပေါ့နော်။အခုကျတော့နေသမားကားသမားညနေမောင်းတဲ့လူရယ်ညမောင်းတဲ့လူတွေကဒီဟိုပါဒီနေပဲပေါ့နေပဲမှာပြန်စုနေတဲ့အတွက်ဂက်ဆိုင်တွေကပိုတန်းစီတာတကြောင်။အခုတော့ပရက်ရှာမပြည့်လို့အဲ့ခုနပြောလို့ပို့ပြီးတန်းစီရတာပေါ့နော်အဲ့လိုနေတာတခုရှိတယ်ဟုတ်တယ်အရင်အထက်ကြာတာပေါ့အခုဆိုရင်ဥပမာစီတာအခုတုံနေပေါ့အခုဘယ်လောက်ရှိသွားပြီလဲဆိုတော့ဥကမိနစ်40ရှိသွားပြီဟို Lucky 7လဖိတ်ဆိုင်ရှိကနေစစီရအဲ့တော့ဟိုရောက်တဲ့အထိဆိုလို့ချင်းတနအိခွဲနှစ်နာရီပဲနောက်ပြီးစီရလည်းအမောင်းမခံဘူးအဲ့တို့တက်ခါထဲခက်ကအရင်တော့ဆိုလို့ချင်းဒီချိန်တော့ထဲဥက80လီတာဥကတနေ့ကမောင်းလို့ရတယ်အခုက pressure လည်းမပြေတော့တော်တော်အခြေအနေမကောင်းဘူးပေါ့အဲ့ကြောင့်စီရကားတန်းနေပို့ရှိတယ်အဲ့လိုပါအရင်တော့ကျတော့တခါတန်းစီရင်ဘယ်လောက်ပဲကြာတာမျိုးလဲရင်တော့တခါတန်းစီရင်တမီးက45မိနစ်ပဲခက်ဆိုင်ရှိမှ45စီတခါဆိုလုံးဝတော့မရှိဘူးအဲ့လိုနှစ်ကြိမ်ထည့်ရတာတို့ပေါ့နော်ခက်ပရက်ရှာမပြည့်လို့နှစ်ကြိမ်ထည့်ရတာတို့ဘာလို့ကြောင့်ဖြစ်တာလို့ထင်တယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကြောင့်ရှိတာပေါ့တမီးကတက်ရောက်မှုရှိတာပေါ့အခုဆိုရင် order ရှိရနေခက်မရှိတော့လို့လိုက်လို့မရတော့ဘူးပေါ့နော်ဒါပြီးတန်းစီနေရအဲ့ဒါလွတ်သွားတာပေါ့အဲ့ဒါမျိုးဟို order ဒီလွတ်သွားတာအော်အရင်တော့တမီးကဟိုဘာ owner ကြီးပါကြီးနောက်ပြီးွားရဲဆိုရင်ကိုတက်ရတာ2000 4000လောက်ရတာပေါ့ဗျာ4000ဝင်5000ဘယ်လိုမောင်းမောင်းပေါ့အခုကတော့မရတော့ဘူးသမီးဟိုအဲ့လိုမျိုးပေါ့ကက်တန်းစီတဲ့အချိန်ကမနေ့တစ်ချိန်ညတစ်ချိန်ဆိုတော့ဟို3000ကျော်ကျော်ဒီကိုတက်1000လောက်ကျန်တော့တော်တော်မောင်းရတယ်ခါကြာကြာပြီပေါ့သမီးကအခု तू ကအဲ့လိုဖြစ်သွားပြီးတော့တစ်ခါပြန်ချောင်းသွားသေးတယ်အခုပြန်ဖြစ်တာဒီတလာလုံးလုံးလို့ပဲဒီတလာလုံးလုံးဆိုပရက်ရှာတင်းနေအောင်ပြင်ရင်ဥပမာသမီးက2500လောက်တရားအိုးက80လီတာအိုးဆို2500လောက်ရရင်တနေကုန်နီးပါးမောင်းလို့ရတယ်ပေါ့ဥလိုလိုအခုကလွန်ကျော်ရမှာ1800 1900 1800 2000ဆိုတော့တစ်ခါတလေမှခုကမရတော့မနေ့ပိုင်းစောစောလေးဆိုရင်တော့1800 1900 2000ပေါ့အခုဒီချိန်ကတော့1900ပဲဥလိုအချိန်မှာတော့ညပိုင်းလေးလဲဆွဲတဲ့လူတွေကစီးပွားရေးအဆင်မပြေတော့ညပိုင်းလေးဆွဲတဲ့လူတွေလည်းရှိတယ်ညကြရင်ကောင်းဆွဲကြတာအဲ့တော့တညာလုံးပေးရင်ပိုကောင်းတာပါတယ်တနေ့ကုန်တနေ့လုံးပေးရင်တော့24 hour ပေးရင်တော့အကောင်းဆုံးပေါ့အဲ့ကြရင်တော့နည်းနည်းလေးပြန်ချောင်းသွားလိုက်မယ်ညထဲတဲ့လူတွေပါအခုကမနေ့မိုးလင်း9နာရီထထန်းစီရအဲ့လိုဖြစ်တယ်နော်ငွေမျိုးကတော်တော်များများဆိုင်တွေကကျက်တယ်ပေါ့မိပြတဲ့ချိန်ကျရင်ပိုအချိန်ပိုကုန်တာပေါ့မိပြတဲ့ချိန်ကျတော့သူဆိုင်တွေကမိဆက်နိုးမှထဲလို့ရမှာလို့ဆိုတော့မိပြတော့သူဆက်မနိုးဘူးဆက်မနိုးတော့ဆိုင်တွေမှာစီပြီးတော့တန်းစီပြီးအချိန်တွေပေးဆက်ရတာပေါ့ဟုတ်လို့တည်းဟိုတာပေါ့ဆွဲတဲ့အချိန်ပေါ့နေဝါတာပေါ့အချိန်နေဝါတာပေါ့အရင်ကဆိုရင်တခါတည်းလဲနေတော့လောက်မောင်းလို့ရတာပေါ့ဖလက်ရှာကောင်းရင်ရောနေတော့ပဲမောင်းလို့ရခုရောဖလက်ရှာကောင်းတယ်ဒါပေမဲ့ तू ကအချိုးဆိုင်ကြဖလက်ရှာမပြည့်ဘူးပေါ့ဆိုင်တန်းနဲ့မဟုတ်ဘူးပေါ့ဒါပေမဲ့တန်းစီကအချိန်ကုန်တယ်ပေါ့နှစ်နာရီကြာတယ်
ကားသမားရဲ့2နာရီကြာရန်2နာရီတွင်းမှာပတ်စံရှာလို့မရဘူးပေါ့ဒီကက်ဆယ်မှာပဲအချိန်ကုန်ခဲ့တာပေါ့အချိန်လေးပိုပြူးစားဖြစ်လာရင်ပူကောင်းတော့ပေါ့ဖက်ရှာကောင်းပေးနိုင်ရော့ကားသမားရဲ့အတွက်အကုန်ဆင်ပြေတာပေါ့ဘာလို့လဲကက်ဆယ်မှာအချိန်ပေးမဲ့စားနာယီခွက်လောက်နာယီခွက်လေးနဲ့ထည့်ရရင်ပူကောင်းတော့ပေါ့ဒီတစ်ပတ် CNN ရဲ့ပြောမယ့်စီစဉ်ကနေကက်ဖြစ်တင်တာမှာအချိန်ကြကြစောက်ဆိုင်နေရတာနဲ့ပတ်သက်ပြီးကြုံတွေ့နေရတဲ့အခြေအနေတွေကိုတွားရောက်မေးမြန်းကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်